2023ခုနှစ်အလ23ရက်အမနိုင်ကအချိန်နာနဲ့ကိုနိုင်မိနစ်30အမေရိကန်နိုင်ကအမေရိကန်နိုင်ငံ၌ဣထညာရဲသူရောစေပေါင်းတို့အားအွန်လိုင်းမှာဟောကြားအပ်တော်ဒုက္ခနှင့်ဒုက္ခနိရောဓအကြောင်းတရားဒေသနာတော်မြတ်စွာဘုရားကအလက္ခတုပမသုံးနဲ့အနုရာဒသုံးတို့မှာမိတ်ချတာတဲ့စကားတစ်ခုမတ္တထဘုတို့နေအနှစ်ချုပ်ပြီးတော့ကြည်လိုက်ရင်မြတ်စွာဘုရားပါဟောတာလေလို့ဆိုလောကမှာအရှိတရားအနေနဲ့မြတ်စွာဘုရားဟောတာဟာပုပ္ပိသဟံဣဒရဟိသဒုက္ခင်စေဝပညာပေမိဒုက္ခတသနိရောဓံဆိုလိုတဲ့အဓိပ္ပာယ်ကရှိရခင်ကရောအခုခါမှာရောငါဟာဒုက္ခနဲ့ဒုက္ခနိရောဓနှမျိုးကသာဟောတာဖြစ်တယ်လို့မိကြခဲ့တဲ့စကားရှိတယ်ပါဒီဆိုလိုတဲ့အဓိပ္ပာယ်ကဒုက္ခနဲ့ဒုက္ခနိရောဓနှမျိုးသာရှိတယ်လို့ဆိုတာဟာတန်တရာတဲ့နိဗ္ဗာန်ကိုရည်ညွှန်းတာပဲဖြစ်တယ်လူတွေရထားတဲ့ခန္ဓာငါးပါးဟာဒုက္ခထိုခန္ဓာငါးပါးရဲ့အဆုံးသက်ချုပ်ငြိမ်မှုကဒုက္ခနိရောဓတန်တရာတဲ့မှာဆိုလို့ရှိရင်လူတိုင်းလူတိုင်းရတာကခန္ဓာငါးပါးအဲ့ဒီခန္ဓာငါးပါးကိုမြတ်စွာဘုရားကဒုက္ခ။ဘာကြောင့်ဒုက္ခလို့ဆိုတာတော့ဆိုဒီနေရာမှာ suffering ဆိုတဲ့အဓိပ္ပာယ်နဲ့မတူတဲ့အဓိပ္ပာယ်တစ်ခုနားထောင်ကြည့်ပေါ့ suffering ဆိုလို့ရှိရင်လူတွေကအခက်ခဲကြုံမှဒုက္ခလို့ထင်တာ။မြတ်စွာဘုရားဆိုလိုတဲ့ဒုက္ခဆိုတဲ့သဘောတရားကအဲ့ဒီလေပုံလေးနဲ့သွားတူဆိုတာဆက်ဆုပ်เสียကောင်းတယ်ခဆိုတာကိုထင်တာတခုမှမရှိဘူးလို့ဒီစကလုံးနှစ်ရက်ကိုပေါင်းဆက်ပြီးတော့ဒုက္ခလို့ပြောတာဖြစ်တယ်တူဆက်ဆုပ်ဖွဲ့ကောင်းပြီးခကိုယ်ထင်တာတွေတခုမှမပါတဲ့အရာဘာကိုရည်ညွှန်းတာတော့လို့ဆိုလို့ရှိရင်ဘဝတခုမှရရှိထားတဲ့ခန္ဓာငါးပါးကိုပဲရည်ညွှန်းတာဖြစ်တယ်တတိယအဖြစ်ပြောမယ်ဆိုလို့ရှိရင်ရှုပ်တရားနဲ့နတ်တရားဒီနှစ်ခုရည်ညွှန်းတာဖြစ်တယ်
Shoden nan surau kana ne pyo de kha ja ro khana ga ba. Tho kana ga ba ko that chong pyo de kha ma. Shodaya anandaya. Eri nakhu ha. Ba bian lo sa sou yun sha we kaung da le. Pha chao ku thin na ba ma ma phit da le. So yin andare hu da mya ti thi yonan ni bo ma to mo khana nga bo pa ma cha yauk da phit to cha sat so yu mong bwe kaung de loka ma chung ya de akhe khe man da mya ha shodiya anandaya de patet ni da chi be shodiya anandaya ne kin ni da ta khu ma ma shi u te te cha cha sin na chi ore sura le ti yodiya anandaya be nara sura le yodiya anandaya be nau sou ma ti ya re sura le yodiya anandaya be a lo loka ma chung twi ya de ma kaung ne anaitha yu man da mya shodiya anandaya bo ma cha yauk tha phit daw jaw tu sat sou phwe yu mong bwe kaung ne kha ko ga thin ni da ba ro kha so le dai be ga kaung kin kaung kin so da ba ma ma shi de le ha bien ko pyo da to do lu dai lu dai di yut dia nat dia bo ma a ne so nga lu thin ne nga ha lu thin ne ko lout tha phit lai ma lu thin ne ကိုယ်ဆန္ဒရှိတဲ့အတိုင်းအလုံးဖြစ်တယ်လို့ထင်တယ်ချမ်းသာမယ်လို့ထင်တယ်အဲ့ဒီအထင်တွေဟာဒီယုတ်ဒီနန်တွေထဲမှာတစ်ခုမှမရှိဘူးလို့ပြောတယ်လွယ်မှားတဲ့အမြင်နဲ့ရှုတရားနန်တရားပေါ်မှာလူတွေကယူဆနေကြတာဖြစ်တယ်ဒါကြောင့်မို့လို့ခကောင်းကင်ကြီးကဘာမှမရှိတယ်လို့ပဲရှုတရားနန္တရားတွေထဲမှာကိုထင်နဲ့ငါဆိုရာရဲ့ငါဟာဆိုရာရဲ့တနည်းအားဖြင့်ပြောရင်ကာရကပြုလုပ်သူဆိုရာရဲ့ဝိရကခံစားသူဆိုရာရဲ့သာမီပန်းရှင်ဆိုရာရဲ့ရှုတရားနန္တရားတွေပေါ်မှာဘာမှမရှိဘူးတဘာဝတရားတသက်သာဖြစ်တယ်အဲ့ဒီအတိတ်ပဲနဲ့ဒုက္ခလို့ပြောတာဖြစ်တယ်သစ္စာလေးပါးမှာပါတဲ့ဒုက္ခသစ္စာဆိုတာအဲ့ဒါကိုရည်ညွှန်းတာ suffering ဆိုတဲ့အတိတ်ကိုရည်ညွှန်းတာမဟုတ်ဘူးသို့တော့အများအားဖြင့်ဒုက္ခသစ္စာကိုရှင်းရတယ်လို့ပြန်ရတယ်ပေါ့နော်အဲ့ဒီပြန်ဆိုမှုကအတိတ်ပဲလွဲမှားနိုင်တယ်ပေါ့အောင်လို့ဆိုရင်ဒုက္ခသစ္စာဆိုရတယ်မယ်စံချမ်းသာတွေလည်းပါတယ်ဘဝနဲ့ပတ်သက်နေတာတွေမှန်သမျှအကုန်ပါတယ်သင်္ခါရတရားတွေအကုန်ပါနေတယ်အခုပြောတဲ့အဓိပ္ပာယ်ကြတော့အဲ့ဒီအဓိပ္ပာယ်တဲ့ပို့ပြီးတော့လေးနဲ့တဲ့အဓိပ္ပာယ်ဖြစ်တယ်သူပြုဘအန္တရာယ်မကောင်းတဲ့အနိဋ္ဌာယုံမှန်သမျှကြာရောက်ဖြစ်ပေါ်ရာဖြစ်သောကြောင့်ဆက်ဆုပ်ယွန်းရှာပွဲကောင်းနေခကိုထင်းတဲ့အတိုင်းဘာတစ်ခုမှမရှိဘူးဩငါဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးတရားဆိုတာလည်းမရှိဘူးပြုလို့သူဆိုတာလည်းမရှိဘူးခံစားသူဆိုတာလည်းမရှိဘူးအကြောင်းတရားနဲ့အကျိုးတရားဒီနှစ်ခုမြတ်တာရှိပြီးတော့သဘာဝတရားတသက်မြတ်တာဖြစ်တယ်။ဒီဒိဗ္ဗစကလုံးနှစ်ခုကိုပေါင်းစပ်ပြီးတော့ဒုက္ခလို့ခေါ်တာဖြစ်တယ်ပေါ့။အဲ့တော့မြတ်စွာဘုရားကအစင်းမြင့်တဲ့တရားမှာတရားရှိတယ်ဆိုတာကိုလုံးဝမပြောဘူး။တရားရှိတယ်လို့လုံးဝမဟုတ်
သောသောသမုဒိသစ္စာပိုင်းမှာတော့ပုဂ္ဂလပုဂ္ဂိုလ်တတ္တတဝါဆိုတာသမုဒိသစ္စာပိုင်းမှာတော့တရဝါဆိုတဲ့၃နဲ့ဟောတယ်ပုဂ္ဂိုလ်ဆိုတဲ့၃နဲ့ဟောတယ်ပြုလို့သူ့အနေနဲ့ဟောတယ်ခံစားသူ့အနေနဲ့ဟောတယ်ဒါက level 1အနေနဲ့ပြောတာအစစ်မြစ်နဲ့ level ရောက်တာလို့ရှိရင်အဘ်ဆာလူးထရုသ်အနေနဲ့ကြတော့ခေါင်းက conviction truth သမုဒိသစ္စာပိုင်းကတော့ပုဂ္ဂိုလ်တရားနဲ့သုံးသပ်ပြီးတော့အများနားလည်အောင်ဟောတာပဲဖြစ်တယ်။အဘ်ဆာလူး truth လို့ခေါ်တဲ့ပရမတ္ထသစ္စာ level ရောက်တဲ့အခါကျတော့ဒုက္ခဆိုတာပဲရှိတယ်။ တရဝါဆိုတာမရှိဘူးလို့သူတို့ဟောတာဖြစ်တယ်။တရဝါဆိုတာမရှိဘူး။ရှုံးတဲ့တရားတသက်ဒုက္ခများတာရှိတယ်လို့သူတို့ဟော။အဲဒီဆင်းရဲဒုက္ခတွေချုပ်ငြိမ်းသွားတာကိုဒုက္ခနေတော့တာ။အဲ့တော့လောကကြီးမှာ absolute truth လေပဲကကြည့်မယ်ဆိုလို့ရှိရင်ဒုက္ခနဲ့ဒုက္ခနိရောဓဒုက္ခဆိုတဲ့သဘာဝတရားအစုနဲ့ထိုဒုက္ခရဲ့အဆုံးသတ်ခြင်းဆိုတဲ့ဒီတရားနှစ်ခုသာရှိတယ်လို့ဘုရားဘာသာဝိနည်းဟာဒီလိုပဲမှတ်အမှားဖြစ်တယ်။အဲ့ဒါလို့မမှတ်လို့ရှိရင်ဘယ်လိုပြဿနာတွေဖြစ်တယ်လဲစဉ်းစားကြည့်အောင် ဒုက္ခနဲ့ဒုက္ခနိရောဓဒါရှိတယ်ဆိုတဲ့အယူဆကိုလက်မခံဘဲနဲ့တရားရှိတယ်လို့ပြုလို့သူရှိတယ်ခံစားသူရှိတယ်လို့ယူဆလိုက်ရင်ဘာဖြစ်မလဲမြတ်စွာဘုရားဟောတဲ့နိဗ္ဗာန်ဆိုတဲ့တရားဟာတရားတရားရဲ့အဆုံးသတ်လို့ဖြစ်သွားတယ်အဲ့တော့တရားတရားဟာ တော်ဟာနေနဲ့သူဟာပျက်စီးဆုံးရှုံးသွားခြင်းဆိုတဲ့အဓိပ္ပာယ်။နိဗ္ဗာန်ဆိုတာပျက်စီးဆုံးရှုံးခြင်းလို့အဓိပ္ပာယ်ရတာ။ဘဝဆိုတာတော့ဖြစ်နေတာ။ဘဝနေတော့တာဆိုတာကြတော့ဘဝကုန်ဆုံးသွားတာ။ဘဝလည်းလွတ်ဆုံးရှုံးသွားတာ။အဲ့ဒီမလွတ်တဲ့အတွေ့အကြုံတွေအဓိပ္ပာယ်တွေတက်ရောက်ကုန်တယ်။ဒါကြောင့်မို့မြတ်စွာဘုရားက တကယ်အစစ်မှန်ကိုအဘ်ဆလူးထရုသ်နဲ့ပဲကနေပြီးတော့ကြည့်ပြီးတော့ဟောတဲ့အခါမှာတရားဆိုတာမရှိဘူး။ဒုက္ခသာရှိတယ်။တရားရဲ့ပြည့်စဲခြင်း၊တရားရဲ့ချုပ်ငြိမ်းခြင်းဆိုတာမရှိဘူး။နော်ဒုက္ခချုပ်ငြိမ်းခြင်းသာရှိတယ်လို့။အဲ့ဒီအစွန်းတွေကို လို့အောင်ဟောတာတဲ့တရားတစ်ခုပဲဖြစ်တယ်။အဲ့တော့လို့အောင်ဟောတာဆိုတော့တမင်ရှာနာတမင်ရှောင်ပြီးတော့ဟောနေတာလား။အစစ်မှန်ရောမဟုတ်ဘူးလားလို့ဆိုဒါမှအစစ်မှန်။တော်တော်အများကတော့ရှုပ်နံကိုပဲတရားလို့ဣလူရှင်အနေနဲ့ထင်မှားနေတာ။နိဗ္ဗာန်ရသွားတာဒီပင်နဲ့တရားတရားအဆုံးသတ်သွားတယ်လို့ ဒီလိုထင်မှားနေတာအဲ့လိုထင်မှားခြင်းကြောင့်မြတ်စွာဘုရားရဲ့တရားတော်နဲ့ပတ်သက်လာပြီးတော့အမြင်မကြည်လင်တဲ့ပုဂ္ဂိုလ်တွေကရဟန်းတော်မှာဟာတရားတွေပျက်စီးရပျက်စီးကြောင်းလောကကြီးပျက်စီးရပျက်စီးကြောင်းကြင်ကြံနေတယ်လူတွေဟာဖယ်ရောက်သွားမှမသိအောင် ဆိုပါစို့မြတ်စွာဘုရားကနိဗ္ဗာန်ရောက်တယ်လို့ဟောလို့ရှိရင်နိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်ဟာဖယ်ရောက်တယ်ဆိုတာမသိနိုင်တော့ရောက်တဲ့နေရာလေတကယ်ကရှိတော့တာမဟုတ်ဘူးချုပ်ငြိမ့်သွားခြင်းသာဖြစ်တယ်အဲ့လိုချုပ်ငြိမ့်သွားခြင်းဟာလောကမှာရှိတဲ့တရားတဝူကိုဖြည့်ဆည်းပစ်လိုက်ခြင်းဆိုတဲ့အဓိပ္ပာယ်မျိုးရောက်သွားတယ်တရားတို့သတ်မှတ်လိုက်လို့ရှိရင်ဖြည့်ဆည်းပစ်ခ
ဒါကြောင့်မို့မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားရဲ့နိဗ္ဗာန်တရားနဲ့ပတ်သက်ပြီးတော့ရှမ်းကောရမဟာတရဝါရီကိုဖြည့်စည်ပြနေတဲ့ပုဂ္ဂိုလ်ပဲလို့ဆွဆွကြတယ်။အဲ့ဒီမှာမြတ်စွာဘုရားကတုံ့ပြန်တဲ့အခါမှာငါဘယ်တော့ငါမှတရဝါရှိတယ်လို့မဟုတ်ဘူး ဒုက္ခနဲ့ဒုက္ခနိရောဓနှစ်ခုသာရှိတယ်လို့ငါဟောခဲ့တာ။အဲ့ဒီအတိကအော်ရန်တွေးလို့မရဘူး။နော်။အလေးနဲ့ထားပြီးတွေးနိုင်မှအတိအဓိပ္ပာယ်ပေါ့မယ်။အပေါ်ရန်လေးကြည့်မယ်ဆိုရင်ဒါသဘောပေါက်ဖို့မတမခဲနဲ့။နော်။ဘာဖြစ်လို့သဘောပေါက်ဖို့ခဲနေလို့ဆို။ဘုန်းကြီးတို့တရွေရဲ့စိတ်အစင်မှာ တရဝါရှိတယ်ဆိုတဲ့အတွေးအထင်ကြီးကဖြောက်မရအောင်ဆွဲနေတာဖြစ်တယ်။ငါဆိုတဲ့အတွေးအထင်ငါဟာဆိုတဲ့အတွေးအထင်ပြောက်လို့မရအောင်ဖြောက်လို့မရအောင်ဖြစ်တယ်။အဲ့ဒါကိုတရဝါဆိုတဲ့တတ္တတင်ညာဖြောက်ဖို့ဝိပဿနာတရားကျင့်ကြရတာဖြစ်တယ်။ဝိပဿနာတရားအထုတ်တဲ့အခါမှာငါဆိုတဲ့အတွေးတရဝါဆိုတဲ့အတွေး မပြောက်သမျှဝိပဿနာတရားဝိပဿနာဉာဏ်ဆိုတာဖြစ်မှာမဟုတ်ဘူး။တရဝါနဲ့ဆက်ဆက်ပြီးတော့နေသမျှကာလပတ်လုံးဝိပဿနာတရားဝိပဿနာဉာဏ်ရဖို့ခဲနေ။ဉာဏ်တော့အဖြစ်မဟာစီဆရာတော်ကြီးကမရှိသွားဘူးလေ။မဟာစီဆရာတော်ဆိုတာပိဋကလည်းနန်းနန်းဆက်ဆက်တက်သည့်ပြီးတော့ ကမ္မထာအထုတ်နည်းကမ္မထာကြံကြီးကိုလည်းရေးတာပြုစုသွားတယ်ကိုကိုယ်တိုင်လည်းပဲတရားဓမ္မကြံကြံကြိုးကိုအထုတ်ပြီးတော့တပည့်တွေကိုလည်းဥစီဥဆောင်လုပ်ပြီးတော့တတိပ္ပံကျင့်စေတရားကြီးကိုဟောကြားသွားလို့ထင်ရှားတဲ့ဆရာတော်ကြီးဖြစ်တယ်။အဲ့ဒီဆရာတော်ကြီးကဘုန်းကြီးကို တွေးဆုံတဲ့အချိန်တော့ကပါမရှိဆုံးဆိုအခုခေတ်ကမ္မထာအားထုတ်ကြတာတဲ့တမာတိတော့ဖြစ်ပါရဲ့အသိဉာဏ်ဖြစ်တာနဲတယ်လို့မဖြစ်ဘူးလို့တော့မပြောဘူးဆရာတော်။တမာတိဖြစ်တာများပြီးတော့အသိဉာဏ်ဖြစ်တာနဲတယ်သူတို့ဟောတာ။ဟုတ်တယ်ကမ္မထာထိုင်တဲ့အခါမှာလည်းပဲ စိတ်ညစ်အောင်ကြိုးစားပြီးအချိန်စီးသွားတာကများတယ်အချိန်ပိုင်းနဲ့ထိနေကမှာစိတ်ညစ်အောင်ကြိုးစားရင်ကနေပြီးတော့အချိန်စေးသွားလို့ကမ္မထာအထုတ်ရကရဆိုင်လိုက်တာပဲဖြစ်တယ်ဘလောက်အသိဉာဏ်ကြီးကုသနာမှာတိုးတက်လာတယ်ဆိုတာတော့သိဖို့ခက်တယ်ရဖို့ခက်တယ် အဲ့တော့ကမ္မထာအထုတ်ပြီးဆိုရင်ကိုယ့်ကိုယ်ပဲစဉ်းညင်သုံးသပ်ချင်ဘူး။ကိုဟာစိတ်တည်ငြိမ်အောင်ကြိုးစားနေတာလား။အသိဉာဏ်ရဖို့ကြိုးစားနေတာလား။ဒီနှစ်ခုဟာအမှန်တမ်းအရေးကြီးတယ်။ဘုန်းကြီးတို့ကိုယ်တိုင်သက်30ကျော်လောက်ကမဟာစီဆရာတော်ကြီးရှိတ်တာရန်ကုန်ရိတ်တာကိုသွားပြီးတော့ရက်ပိုင်းလေးပါ ပြတ်သွားတဲ့ထိုင်တဲ့အခါမှာဆရာတော်ကြီးရဲ့ညွှန်ကြားချက်အရပိန်ဖောင်းရှုမှတ်ပြီးပိန်ဖောင်းကိုခြိတဲ့အနေနဲ့ထားပေါ်လာတဲ့အာယုန်လေးပေါ်မှာလိုက်ပြီးတော့သိဖို့ကြိုးစားရမယ်ဆိုတဲ့တုံ့တင်ချက်အရာပိန်ဖောင်းကိုခြိတဲ့အနေနဲ့ထားပြီးတော့ စိတ်ထဲပေါ်လာတဲ့အရာတွေကိုမြင်မြင်နဲ့ကြာရင်ကြာတယ်သိရင်သိတယ်ထီရင်ထီတယ်ရှားရင်ရားတယ်เนาะအဲ့ဒါကိုမှတ်ခိုင်းတာအဲ့ဒါလို့မှတ်ရင်မှတ်နေတဲ့အခါမှာကိုယ်စိတ်ထဲမှာဘလို့ခံစားရတော့ဆိုသမာဓိလည်းမရဘူးစိတ်ဟာ ဟိုအာယုံမဲ့ပြေးလိုက်ဒီအာယုံမဲ့ပြေးလိုက်လို့တမာတိလည်းမရဘူးဒီနေ့ကကိုထင်တာကမ္မထာအထုတ်တဲ့ဆိုတာစိတ်ညစ်အောင်လုပ်တယ်လို့ငါကိုယ်တော့ကထင်ခဲ့တာ
ဟိုအယုံပေါ်လိုက်ဟိုဘက်ရောက်သွားလိုက်ဒီအယုံပေါ်လိုက်ဒီဘက်ရောက်သွားလိုက်ပြောရရင်တော့အယုံရှိရစိတ်ကခုံလိုက်နေတော့ချမ်ပင်ချမ်ပင်ဖြစ်နေဟိုခုံလိုက်ဒီခုံလိုက်ဟိုခုံလိုက်ဒီစိတ်ကနာမငြိမ်ဘူးလို့ထင်ခဲ့ဘူးတယ်နော်အဲ့လိုထင်တော့နောက်တော့ပြန်စဉ်းစားကြည့်တော့ငါအာထုတ်တာကသမထမဟုတ်ငါကသမထလုပ်နေတာဆရာတော်ကြီးညွှန်ကြားတာကသမထမဟုတ်ဘူးဝိပဿနာဝိပဿနာဆိုတာသိနေဖို့ကအဓိကဖြစ်တယ်ဖြစ်တာကိုဖြစ်မှန်းသိနေဖို့လို့မသိဘူးဆိုရင်ဒါအယုန်တစ်ခုကိုသိမှမပြောလိုက်သေးတဲ့အတွက်ကြောင့်ဘာဖြစ်တယ်ဆိုတာမသိလိုက်တာမသိလိုက်လို့ရှိရင်အဝိဇ္ဇာကလွန်သွားတာပဲဖြစ်တယ်နောက်ပိုင်းတော့သဘောပေါက်လာသဘောပေါက်လာတယ်ဩအရှင်အဟုန်နဲ့ဖြစ်နေတဲ့အရာတွေအားလုံးကိုတတိကနေလိုက်ဖမ်းပြီးတော့ပညာနဲ့ဆင်ခြင်သုံးသပ်ဖို့မှဆုံးတဲ့နိုင်မှာဝိပဿနာဆိုဖြစ်မှာပါလားနောက်ပိုင်းမှာသဘောပေါက်လာတယ်နောက်ပိုင်းမှာသဘောပေါက်တယ်တတိကအာယုမန္တမြကိုဖန်ယူတယ်ပညာကတတိဖန်ယူထားတဲ့အာယုကိုသဘောနားလည်တယ်ဆင်ញင်သုံးသပ်နိုင်တယ်တတိကအာယုကိုယူပေးတာသာရှိတယ်သိနိုင်တဲ့အစွမ်းတတိမရှိဘူးသိတာကပညာပညာကအာယုံကိုယူမပေးနိုင်ဘူးတတိယယူပေးတဲ့အာယုံကိုအကောင်းဆုံးခွဲခြားအာယုံရဲ့တဘာဝကိုသိခြင်းသာဖြစ်တယ်။အော်ဒီတဘာဝတရားနှစ်ခုဟာသူ့အလို့ကိုသူ့လောက်ကြတာ။မျက်စိဆိုတာမြင်ယုံမြင်နိုင်တာလေ။နားဆိုတာကကြားယုံပဲကြားနိုင်တာ။ပြင်းချင်းကိစ္စကိုမျက်စိကပဲဆောင်ရွက်တယ်ကြားချင်းကိစ္စကိုနားကပဲဆောင်ရွက်တယ်မျက်စိလှုပ်တဲ့အလုပ်ကိုနားကလှုပ်လို့မရဘူးနားလှုပ်တဲ့အလုပ်ကိုမျက်စိကလှုပ်လို့မရဘူးသူ့တဘာဝနဲ့သူ့ဆိုတာကိုသဘောပေါက်လာတယ်ပေါ့နော်အဲ့လိုသဘောပေါက်လာတဘာဝတရားတွေဟာဆရာဆရာအလုပ်တွေကိုလှုပ်ဖို့ဖြစ်ပေါ်လာတဲ့အာယုံကိုတတိယရှုပေးတယ်။ထို့အာယုံရဲ့သဘာဝကိုပညာကသိတယ်။အဲ့ဒီလိုသိနေဖို့အတွက်ကအာယုံဆိုတာအကြောင်းအားလျော်စွာရှောက်ရှိလာတယ်။အကြောင်းအားလျော်စွာခန္ဓာကိုယ်နဲ့ဆက်သွယ်လာတယ်။အမြင်အာယုံကဆက်သွယ်တယ်အကြောင်းအာယုံကဆက်သွယ်တယ်အနအာယုံဆက်သွယ်တယ်အယတာအထီးတွေ့စိတ်ကူးကြံစီဆိုတဲ့အာယုံတွေဟာထွာရ6ပါးမှလာရောက်ပြီးတော့ဆက်သွယ်နေကြတဲ့အခါမှာကိုကအဲ့ဒီအာယုံတွေကိုမသိလိုက်ဘူးတတိယယူမပေးဘူးဆိုလို့ရှိရင်မသိလိုက်ဘူးတတိကယူပေးမှပညာကသိနိုင်တာဖြစ်တယ်အဲ့ဒီကိုရဲ့စိတ်ဓာတ်ကတတိကင်းမဲ့ပြီးတော့သွားတဲ့အခါမှာအာယုန်ဤဖြစ်ကတဲ့နဲ့လွတ်သွားတယ်။အာယုန်ဤလွတ်သွားရင်အဲ့ဒီအာယုန်ရဲ့သဘာဝကိုမသိလိုက်တော့။လွတ်သွားတဲ့အာယုန်ဤကများတယ်မသိလိုက်တာတွေကများတယ်။တကယ်ဖြစ်နေပါရဲ့တဲ့မသိဘူးဆိုတာအဝိဇ္ဇာဆိုတဲ့အမောင်းကြတဲ့ရောက်သွားတဲ့အတိပဲဖြစ်သွားတယ်။မောင်းသွားတဲ့အတိပဲပြောရအောင်။အဲ့ဒါမျိုးပျောက်ဖို့ရအတွက်ဝိပဿနာတရားအထုတာဖြစ်တယ်ပေါ့စိတ်ကလေးငြိမ့်နေုံလုပ်တဲ့အလုပ်မဟုတ်ဘူးသူကစိတ်ကလေးငြိမ့်နေုံလုပ်တာကသမထကျင့်စဉ်ပဲဖြစ်တယ်သမထကျင့်စဉ်ဆိုတာဥပမာပဲထွက်လေဝင်လေမှာလေလေးကနာသီးပြားမှာထိနေတာလေးကိုအယုံပြုပြီးတော့ထိတာလေးကိုအယုံဆိုင်ထားပြီးတော့တရှုသွင်းတယ်တရှုထုတ်တယ်ရှိုက်ထုတ်တယ်ရှုသွင်းတယ်ရှိုက်ထုတ်တယ်ထိတဲ့နေရာလေးကိုစိတ်ကိုညင်အောင်ထားပြီးတော့ရှုသွင်းခြင်းရှိုက်ထုတ်ခြင်းသုံးဖို့ဝင်နေထွက်တယ်ဆိုတာလေးတော့ပဲအဲ့ဒီအယုံလေးနှစ်ခုပေါ်မှာတနည်းအားဖြင့်ပြောရင်အခိုက်တန့်ခြင်းတော့မတူဘူးမတူတဲ့အကမှာဝ
ထွက်ရင်ထွက်တဲ့အခိုက်တန်လေးအဲ့ဒါလေးကိုအယုံဆိုင်ပြီးတော့စိတ်ကလေးကထွက်လေဝင်လေလေးရဲ့ထိတဲ့နေရာလေးတော့ဒါစိတ်ကနေပြီးတော့တိပြီးတော့နေတာဇန်နာရီတစ်ခုမှအတိဘူးဒီအယုံလေးတစ်ခုတည်းပေါ်မှာစိတ်ကိုကြာရှိစွာထိမ့်သိမ်းထားတာကဒါသမာဓိကျင့်စဉ်တာဖြစ်တယ်ဝိပဿနာမဟုတ်ဘူး မတိရတယ်အများကြီးဖြစ်တယ်ဝိပဿနာကြတော့အဲ့ဒါလုံးမဟုတ်ဘူးဝိပဿနာကြတော့တိရမှာပါလေဥပမာပဲရှုတင်းလိုက်တဲ့သဘာဝမှာလှုပ်ရှားတွန်းကန်နေတဲ့ဝါယောဆိုတဲ့မဟာဘုတ် ဓာတ်ကြီးလေးပါးတဲ့ကဝါယောဓာတ်ဝါယောဓာတ်ဆိုတာကိုတွေ့ရမယ်ဝါယောဓာတ်လို့ဆိုပေမဲ့လို့ဝါယောတစ်ခုတည်းမဟုတ်ဘူးအဲ့ဒီလေထဲမှာပထဝီလေးပါတယ်အာဘောလေးပါတယ်တေဇောလေးပါတယ်ဝါယောလေးပါတယ်ဓာတ်ကြီးလေးပါးစုထားတယ်ထားတဲ့လားလို့ဆိုမဟုတ်ဘူးအဲ့ဓာတ်ကြီးလေးပါးတဲ့မှာ ခွဲလို့မရတဲ့ဉာဏ်နဲ့ယုတ်လေးခုလည်းပါတယ်အစင်နာအယတာဩဇာဆိုရတာလည်းပါတယ်ဓာတ်ကြီးလေးပါစုဝေးစွာအထက်ကလာရုပ်ရှိခုသို့တော့ရှုသိမ်းနေတဲ့လေထဲမှာထင်ရှားတာကဝါယောဇဏ္ဍာလေးကဘာဝင်ပတ်သက်နေတာကယုတ်ခုနှစ်ခုအတုဘာဝင်ပတ်သက်နေတာခုနှစ်ခု ထင်ရှားတာကဝါယောဒါကြောင့်မို့ဝါယောကိုမှတ်လိုက်တယ်လေးဆိုတာအဲ့ဒီလေးဟာယုတ်တရားတသက်များတာဖြစ်တယ်သူ့ရဲ့သဘာဝကရွေ့ရှားနေတဲ့သဘောပဲရှုသွင်းလိုက်တဲ့အခါရှိုက်ထုတ်လိုက်တဲ့အခါမှာရွေ့ရှားနေတဲ့သဘောဝါလေးကိုသိမယ်ဆိုလို့ရှိရင်ဒါလေးကရွေ့ရှားနေတဲ့သဘောတရားကိုဘယ်သူကသိတာလဲပညာကသိတာအဲ့ဒီ ဝါယောဓာတ်လေးဝင်လိုက်ထွက်လိုက်လုံနေတယ်ဝါယောဓာတ်ကိုဘယ်သူကယူပေးတာတော့မဆိုတတိယယူပေးတာဒါဝါယောလို့မသိလေရှုသိင်းနေတဲ့လေလေးရဲ့သဘာဝကိုကြည့်မယ်ဆိုရင်အော်လှုပ်ရှားနေတဲ့အရာတစ်ခုပါလားရွေးရှားနေတဲ့အရာတစ်ခုပါလားတို့သဘောပေါက်လားနော်အဲ့လိုသိမှသိလာတဲ့အခါမှာဒါ သဘာဝတရားကိုသိတယ်လို့ခေါ်တယ်သဘာဝတရားကိုသိတယ်အဲ့ဒီသဘာဝတရားဟာနာသီးပြားကိုလာထိတဲ့အခါနာသီးပြားမှာကာယပတ္တာတာလို့ကံကြောင့်ဖြစ်လာတဲ့စင်စတစ်မေတ္တာကံကြောင့်ဖြစ်လာတဲ့စင်စေရှင်ရှိတဲ့ sensitive မေတ္တာ ကာယပတ္တာတာယုတ်ဤဆိုရှိတယ် အကယ်၍ထုံးနေတဲ့ကာယပတ္တိကာယပတ္တာပြတ်နေတယ်ဆိုရင်လည်းထိတာသိမသိတော့ထိတာမသိဘူးကာယပတ္တာရှိလို့သိတာအဲ့တော့ဝါယောဖွတ်တပါရဲ့ကာယပတ္တာရဲ့ဒီတစ်ခုသွားဆုံလိုက်တာဆုံလိုက်တဲ့အခါမှာဖြုတ်ခတ်တဲ့ဘာဖြစ်လာထိသိစိတ်လေးကပေါ်လာ အနည်းဆုံးဒီသုံးခုသတိထားနေဝိပဿနာတရားအထုတ်ပြီးဆိုရှုသွင်းလိုက်တဲ့လေလေးကဒါတပြိုင်တည်းအကုန်သိရမှာပြောတာမဟုတ်ဘူးရှုသွင်းလိုက်တဲ့လေလေးကဒါလှုပ်ရှားနေတာတော့ဝါယောဓာတ်ဖြစ်တယ်ထိုးဝါယောဓာတ်ရဲ့လာပြီးတော့ထိခိုက်ရနာသိပြလေးကကာပတ္တာရုပ်ဖြစ်တယ်ဒီနှစ်ခုဆုံးလိုက်တဲ့အခါမှာ ထိမှန်သိလိုက်တဲ့အသိစိတ်ကလေးဖြစ်တယ်မထိခင်ကထိတယ်ဆိုတာမသိဘူးထိလိုက်တဲ့အခါမှာအသိစိတ်လေးပေါ်လာတယ်ဘာနဲ့တူတုံးဆိုလို့ရှိရင်စီကိုလက်နဲ့ပုတ်လိုက်တဲ့အခါစီးသံထွက်တယ်လို့ပဲဒီနှစ်ခုစုံစည်းခြင်းကြောင့်ထိသိဆိုတဲ့စိတ်ပေါ်လာအဲ့ဒီစိတ်ပေါ်လာတဲ့အခါမှာဆက်သွယ်မှုဆိုတဲ့ဖတ်တာခံစားမှုဆိုတဲ့ဝေဒနာ TDR တွေတခါလည်းပါလာတယ်။ဒါကိုပဲမြတ်စွာဘုရားကတုတ်တန်တရားတော်တွေမှာကာယင်းစ
adesa, puda besa, ubisadi kaya winyana. Deinan tingadi pato, pata besa wirana lehora. Tawi batana shubu hore. Kaya ye, puda ba sore, wayota ye, dinia matwali weni solusi, puda ba yonu kore, wayota ye, kaya batara ye, tashu teni re chima. Tineku ku chompu biro, titi sore, kaya wenye saire pshede, kaya wenye saire pshede, ne debjaine, pata sore, sadempu pshede. Pire kama pada chong wira na sura sekanda mupshede. Ero shudwe nire cheng nima. Wayo putaba ye kaya padara ye sura yoga naku. Eri yo naku u rupe kana lo korabe. Kana ne pyo ye rupe kana. Ti naku songzi mi jen yao pshipola de. Kaya wenyan seka wenyan nekana. Wenyan nekana ne adura kwa pshila re. Pada ka tenkara kanda. Sekanda mu wirana ka wirana kanda. Tite ma te viro ma biobe ne. Tare matamu tenya lega tenya kanda. Ari che man shire kanangawa. Kanangawa pshani rāpere ma. Ero tamang tamatha chinsengu chini ti yin. Wene twate, wene twate. Ta laupe mati rā. Laupe mato sainyi nā vashir. Tūdō vipadana nechara o. Tapa wadiyāri panakūpṣitāre svatītā. Panakūpṣitāre svatītā. Ero. Aku bjore. Kaya padara ye, wayo putaba ye, kaya winyase ye, pata ye, wirana ye. To di dan ni riyadom, ya swab ya kura in taunet sakalung wohara riri sula, turu di bero nale bu lura po. No, ti taunga da taunga ma, ti taunga taunga. To, ingri di bjo in sensitive body, no, sensitive body. Na vidro. Air element, body consciousness, contact feeling. That di the bawari pshita hapyo. Ay, twali wendi ma ayo saini lai de kama. Di the bawa ngagu pshita. Di the bawa ngagu pshita chindi dale. The shujin ti jen upyo ni. Ay, te me nga the shure sa. Ti ngāgu abhiyam padu shite le lai shāp. Atta shū ne du a padu le. Atta shū ne de pogu shita la. So lai chila e, ma shiu ti ngāgu pshane da ve. Ti ngāgu pshane da go ve. Ngā atta shū ne de lūdhūrī a te māra pe pshate. Sāgare a shira ti ngāgu ve shite du. Eri ngāgu ye pshichim yāda. Akai bhi le mishivu, sanzade bari mishivu, saima bhavu, saima dhari pshimla, takuma mshifu. Ma pshin ngā dashure sa bhyolu yāo. Eri ngā gumadva bhāma mishivu, todo lūrya illusion pshitāra. Tarvā lūthin dhāre. Nga te shu nire lūtien dhāre, nga te yātai nire lūtien dhāre. Taka yara dītama vātaya nga gu pshichin tattin pinyātā pshate. Tite ma nga lūpyoya me tarvātā umama bāhu. Taku pyatā lūshinti nga gu reya, ye jīre. Kāvatāra mishivu sune, kāvanya saima pshanaimu. Thiti saimim shanayamu, vayo putaba mathivu suyene, kawenya saimim shifu. Mapshin, peyama pola mahamabhu. Bomala lusin, nga tashure swale pshela mahamabhu. Ero titiya nga gu pshichim yago dale, nga tashu nire du. Twito piro. Illusion pshine jenale pshine. Eri du, vipatana nyane, Tadda te nya piyao ong,
ชุมันนี่บ่วิปัตตนาญาณสาภิเษกเอริโนมชุมัพเพเนอปอยันนี่นี่เนาะชูเรใส่เตถี่เตตี่เตนี่ดุ๊กเนี่ยรู้สิเนาะถี่เส้นโหยောက်ผู้เลยบ่ถี่เส้นยောက်ผู้ล่ะวิปัตตนาสร้าถ้าจังหมดถี่เส้นโหญาตปริญญาญาตปริญญาสร้า ตี้ยะแม่อะไรกูปั้นฉะพี่แล้วตีนี่ล่ะถ้าเป็นตี้ยะแม่อะไรก็ป่ารู้งาแต่ชูนี่เออตี้ยะแม่อะไรก็ป่ารู้สิที่ตะวันวะเนี่ยงากู ผิดบ่ได้จริงโตตี้ยามมาဖြစ်တယ်งาสุรบะปาอุตตวะสุรบะปาอุนิทวะวะเตยงาคุผิดบ่ได้จริงโตตี้ยามมาဖြစ်တယ်เอริตี้ยามแม่ยุติยานันเตยาริกูปั้นฉะพี่တော့ตีดาโกญาตปริญญาလို့ခေါ်တယ်ဒါဝိပဿနာတရားအထုတ်တဲ့အခါမှာญาตปริญญาအစအားပဲ အဲ့ဒါမှာမသိရင်ဝိပဿနာလာညောင်းမဟုတ်မရောက်ဘူးလို့ပြောမှာဖြစ်တယ်ဝိပဿနာလာညောင်းမဟုတ်ရောက်ဖို့ရအတွက်ဒီအသိဟာဓမ္မအရေးကြီးတယ်အဲ့တော့သမထကျင့်တာနဲ့ဝိပဿနာကျင့်တာအဲ့ဒါဓမ္မကွယ်ပြားချင်တော့သမထမှာသမထကျင့်စဉ်မှာအယုန်လေးတစ်ခုပေါ်မှာစိတ်ကိုထင်းချုပ်ထားခြင်းများတာဖြစ်ပြီးတော့ ဝိပဿနာကျင့်စဉ်ကြတော့စိတ်ကိုအာယုန်နေနဲ့ထိတွေ့ပေးတဲ့တတိနဲ့ထိုတတိကယူပေးတဲ့အာယုန်ကိုအမှန်တိနေတဲ့ပညာဒီနှစ်ခုကလွန်မှုတာတမာတိပပဝုဒ္ဒဆောပါတယ်ဒီတမာတိမျိုးကိုပြောမယ်ဆိုလို့ရှိရင်တော့ခဏိကတမာတိတို့ခေါ် ဖြစ်တဲ့အခိုက်ကလေးတွေမှာသိလိုက်တဲ့တမာတိအဲ့ဒီဖြစ်တဲ့အခိုက်လေးမှာဖြစ်မှန်သိလိုက်တဲ့တမာတိခဏနဲ့ရှင်းပြီးတော့အချိန်ပိုင်းလိုက်ဖြစ်နေတဲ့တမာတိအချိန်ပိုင်းလိုက်ဖြစ်တဲ့ဆိုရင်စုလိုက်တဲ့အခါမှာဒီတမာတိကလည်းစွာရှိတဲ့တမာတိဖြစ်သွားဟိုတမာတိကတော့ ပညာပေါ်မှာအာယုန်စိုက်ထားသည့်အတွက်ကြောင့်ပညာဆိုတဲ့သဘောတရားဟာဖြစ်ပျက်မှုရှိတာမဟုတ်ဘူးအဲ့ဖြစ်ပျက်မှုမရှိတဲ့ပညာပေါ်မှာစိတ်ဟာအကျဉ်းချင်းထပ်ပြီးတော့ဖြစ်နေတာအာယုန်ကငြိမ့်နေတယ်စိတ်ကသာအကျဉ်းချင်းထပ်ထပ်ဖြစ်နေတယ်အဲ့ဒီတမာတိကသမထတမာတိဝိပဿနာတမာတိဆိုတာအာယုန်ကလည်းရွေးရှားနေတယ် အာယုန်ကိုတည်တဲ့တရားတွေကလည်းရွေးရှားနေတယ်ဥပမာဗာနဲ့တူတော့ဆိုရင်ဟိုက်ဝေးမှာကာနစီပြိုင်မောင်းနေတယ်လို့ပဲရှောက်တိုင်းရောက်တိုင်းမောင်းနေမောင်းနေကာနစီပြိုင်သွားနေတဲ့အခါမှာတခုနဲ့တခုဟာထိန်ကြီးထိန်ကြီးထားသလိုပြိုင်မှုသွားနေတာဒါဖြစ်တယ်တတိယယူပေးတဲ့ပညာအသိတယ်တတိယယူပေးတဲ့ပညာအသိတယ်အဲ့တော့ มันเกมกว่าဖြစ်တယ်သို့တော့တတိယလည်းရွေးရှာနေတာအာယုန်ကလည်းရွေးရှာနေတာပညာကလည်းရွေးရှာနေတာအလုံးရွေးရှာနေသည့်အတွက်ကြောင့်အခိုက်အတန့်နေနဲ့ရှင်းနေတဲ့တတိနဲ့ပညာအလုံးပြောလို့ရတယ်အာယုန်ရောအာယုန်ပြုတဲ့သဘာဝတရားရောနှစ်ခုစလုံးဟာပြိုင်လို့သွားနေတာအဲ့တော့ဝိပဿနာကြတော့ ခဏိကသမားတွေရှိရတယ်။ဒါကြောင့်မို့စာပေကျမ်းကမှာဘယ်လိုဆိုတော့ဆိုရင်နာဟိခဏိကသမားတွေဝိနာပညာနာမအဋ္ဌိဝိပဿနာနာမအဋ္ဌိနာဟိခဏိကသမားတွေဝိနာဝိပဿနာနာမတမ္ပိုအဋ္ဌိခဏိကသမားတွေမပါပဲဝိပဿနာဖြစ်ဘူးလို့ခေါ်တာရှိတယ်။
Toduwe narahi tadi wirida pinya nama adhi. Tadi mabawe nele pinya mabshifulu. Sabi jangani ma didi chaja piyotare tegali rishiro. Nahi kanika tamari wina wibadana nama tambowe di. Kanika tamari mabawe wibadana mabshifulu. Nezong kanika tamari shire. Ero, tamatha chinzene pa kwaro. Tamatha chinzene kanika tamari mhobhu. Nezong upasara tamari apana tamari ne dwara. Upasara swa apana ne kanira. Apana swa ayone ma te tha lai taro. Ayone kure ma ma saiko nye ni ang lo thara. Kanika tamari swa do. Shwe shani jara. Era wibadana dia adu deka ma kanika tamari ne tuare. Tamari ma bau du piora ma ho hu pare. Todo tamari ga ari che ma adika lala samo. Adika swansau ni raga padu rong soe. No, adika swansau ni raga tadi ne pinya. Era wiri adu waru ma bau la sabara po. Kamata adu piso ye. Adapi tamasano tadi ma mahadari wirana tau ma hore dai adapi so wiriya situ so lona wiriya pare tadi ma so tadi pa tamasano pinya ro solura wiriya ga twa a bo take lo lo na tadi ne pinya be tadi ga yu pe lai pinya ga ti lai tadi ga yu pe lai pinya ga song phya lai ne lo twa ni Tadi yu mabe pinya mabse fu, no, tadi ya ayo go yu pe lai de pinya ngas, ti lai de, shu pe lai ti lai, pane duro soe, sao chi de lube, leka ne biro sao go lam, sao ya di te ya bi te ya sao ya nari lam be de, lam be de miya ari go miya siya miya ne, o miya siya sao go ma fue na yu ne. Tua miyo miyo nai na. Pwem bira ga leka. Toduwe tadi ga ayo yu bire pinya ati. Tadi ga tadi yu bire miya ayo yu pinya ati. Ero tadi ga. Ata shu nire kaitan lima. Pari pshin nire swa tadi ga ni yu bire lai. Eri ma. Kaya patara lo sure sinza de bori shire. Tosenza de bori go, lo shani de, wayo lo so de, taga la viro, wayo taga la viro, ti de kama, ti di sei bore, ti di sei bore tane, ayo ne sei ne sate mu, pada. Tu pada go, jambi ubi pi bola re, si kanza mu. Eri ngagu ha. Bawalara website, no, eri ngaku pilara. Eri ada syuni deh sura, tanya dua ma, di ngaku pilni rasa, di ngaku deh ma, ada syudu sura ma bau, karaka sam shivu, pilotu sura sam shivu, terawa sura sam shivu, alu anti terawa dia ngaku, ubah biro saya cemia dapse deh lo. Tino tira nyata prenyalu. Jawa mabshita. Nyata sura tiya me. Shodeya nandeya ku prenyal panchawi ti chen. Tiya me hau ti laida. Eri tira nyata prenyal. Nyata prenyal ne tivi surusin. Mabshita. Teti widodi sala. Teri widodi sura tada tanya piau tua yang teri widodi pisah. Tada tanya ma piau tiri demi yang teri widodi ya ma pisipu. Rawa ma siu di ngau ya pisipu ya da. Eri time da teman teman wi pada na ada du kuare po no. Tadi ne pisanya u usapi iro ti ne da pisen ne da ga wi pada na. Ayo, ayo dekure bawa masih ku tenchau tara ga, tamat ha.
အဲ့ဒါကိုရည်ရွယ်ပြီးတော့မဆီဆရာကြီးကမရှိသွားတာဖြစ်တယ်။ခဏခေကမ္မထာထုတ်တာတမာရီတော့ဖြစ်တယ်ပညာဖြစ်တာနေတယ်လို့ဒါကိုရည်ညွှန်းပြီးတော့မရှိသွားတာပဲဖြစ်တယ်။အဲ့တော့ဆတ်ဆက်ကတုတ်တံမှာဝိပဿနာတရားအထုတ်ပြီးဆိုလို့ရှိရင်ဝိပဿနာအနေနဲ့ရှုွက်အလုံး36မြို့မြတ်စွာဘုရားဟောထားတယ်36မြို့ကအခုပြောတဲ့5မြို့အပြင်မှာတဏ္ဍထဲလိုက်တာဒွါရ6ပါးအာယုန်6ပါးထို့ဒွါရအာယုန်တို့ကြောင့်ဒွါရအာယုန်ဆုံးပြီးခြင်းကြောင့်ဖြစ်ပေါ်လာတဲ့ဝိညာဉ်6ပါးဝိညာဉ်6ပါးနဲ့ဆက်တွေ့ပြီးတော့ဖြစ်လာတဲ့ဖတ်တ6ခုဖတ်တ6ခုကြောင့်ဖြစ်လာတဲ့ဝေဒနာ6ခုဝေဒနာပစ္စယတဏှာလို့ခေါ်တဲ့အတိုင်းဝေဒနာအနေဆက်တွေ့ပြီးတော့ဖြစ်လာတဲ့တဏှာ6ခုအားလုံးအဲ့ဒီ66 36ပါးဝိပဿနာရှုဖို့ဆက်ဆက်ကဆိုတာ36 66လေးအဲ့36ပါးသောတရားတွေဖြစ်လာတဲ့အခိုက်မှာသိနေအောင်ကြိုးစားဖို့ကြိုးစားမှဒါတွေကိုသိမှဝိပဿနာဆောင်ဖြစ်တယ်။အဲ့ဒီဟာကိုသိတဲ့အခုညာတပရိညာနဲ့သိလိုက်တဲ့ဆိုပါစို့ခုပြောတဲ့ထွက်လေဝင်လေနဲ့ပတ်သက်ပြီးသိတာတရား5ခု။အဲ့ဒီတရား5ခုဟာဘာအရုံးလို့မေးလို့ရှိရင် Absolute Truth ရှုတော့ကနေပြောမယ်ဆိုလို့ရှိရင်ပြောနိုင်တာဘာအရုံးဆိုရင်ရှုံးနေနာထီးတယ်နည်းနည်းချဲ့ပြောလို့ရှိရင်ခဏငါပါအချင်းဆုံးပြောမယ်ဆိုလို့ရှိရင်ဒုက္ခဖြစ်ခြင်းပဲအဲ့ဒီတရားငါမျိုးဖြစ်ခြင်းဒီဒုက္ခဖြစ်ခြင်းအဲ့ဒုက္ခဆိုတာဘာလို့ဆိုရင်ရှုံးနေနာအယုံနေနာကိုခန္ဓာနဲ့ပြောမယ်ဆိုရင်ခဏငါပါခဏငါပါရဲ့ဖြစ်ခြင်းရှုံးနေတဲ့နှစ်ခုရဲ့ဖြစ်ခြင်းဒုက္ခဖြစ်ပေါ်လာခြင်းတသက်မြတ်တာဖြစ်တယ်လို့မြတ်စွာဘုရားဒါဟောလို့ရမယ်ဒုက္ခဆိုတာအဲ့ဒုက္ခဆိုတာအဲ့မှာတွေ့ရအဲ့ဒီခုပြောတဲ့ဒီတရား5ခုအသက်ရှူနေတဲ့အချိန်မှာဖြစ်တဲ့တရား5ခုထဲမှာ5ဆိုတာရှာလို့မရဘူးတရားဆိုတာရှာလို့မရဘူးပြုလို့သူဆိုတာရှာလို့မရဘူးအချင်းချင်းအကြောင်းအနေနဲ့ပေါင်းစပ်ပြီးတော့ဖြစ်လာတာအကြောင်းကြောင့်အကျိုးဖြစ်ခြင်းများတာဖြစ်တယ်ပြုလုပ်သူကာရကမရှိဘူးခံစားသူဝေရကမရှိဘူးတရဝမရှိဘူးအကြောင်းတရားအကျိုးတရားတသက်ဖြစ်ပေါ်လာခြင်းများတာဖြစ်တယ်သုတ္တဓမ္မဘဝတန္တိဆိုတဲ့အတိုင်းသဘာဝတရားတသက်များတာဖြစ်တယ်လို့အဲ့ဒီလိုမြင်မှသမ္မထသနာမင်္ဂန်နဲ့အမြင်ဖြစ်တယ်အဲ့ဒီအမြင်မှတရဝဆိုတာမရှိတော့ဘူးအဲ့ဒါဟုတ်တော့မဆောပြန်ဒုက္ခင်စေဝပညာပေးမိဒုက္ခသစ္စာနိရောဓအဲ့ဒီသဘာဝတရား5ခုဖြစ်ခြင်းသည်ဒုက္ခဖြစ်ခြင်းအဲ့ဒီသဘာဝတရား5ခုအတိညာဉ်နဲ့သိရှိလာလို့မဂ္ဂင်ရှိပါအကျင့်တရားကိုကျင့်လိုက်တဲ့အခါမှာဖြစ်ဖို့ရအကြောင်းတရားတွေလုံးဝချုပ်ငြိမ့်သွားသည့်အတွက်ကြောင့်အဲ့ဒီတရား၅ပါးပဲတော့မှမပေါ်လာခြင်းသည်ဒုက္ခရဲ့ချုပ်ငြိမ်ခြင်းသာဖြစ်တယ်။တရဝသိသွားတာမဟုတ်ဘူး။တရဝချုပ်သွားတာမဟုတ်ဘူး။ဒုက္ခနိရောဓသာဖြစ်တယ်။မြတ်စွာဘုရားဟောလို့တာအဲ့လိုပဲ။ဒါကြောင့်မို့ဒုက္ခနဲ့ဒုက္ခနိရောဓ။အဲ့တော့ဒါကရှုရှိုက်တဲ့ကာယပတ္တရာနဲ့ပတ္တထာနဲ့ပြောတာ။အမြင်နဲ့ပြောမဲ့ဆိုလို့ရှိရင်ပါတယ်။မျက်စိကပုံမှန်အနေထားရှိတယ်ပုံမှန်အနေထားရှိတယ်မျက်စိမှာအဆင်အယုံလားထင်တယ်အဆင်အယုံထင်လိုက်တာနဲ့တပြိုင်နဲ့မြင့်သိစိတ်ဖြစ်လာတယ်စက္ကဝေယျစိတ်ဖြစ်လာတယ်မြင့်သိစိတ်နဲ့ဆက်သက်ပြီးတော့ဖတ်တာဖြစ်လာတယ်ဖတ်တာကြောင့်ဝေဒနာဖြစ်လာတယ်ဟောဒီတရား၅ခုအဲ့ဘာနဲ့ဒီ၅ခုဖြစ်ခြင်းပဲ
ရစီရယ်အစင်အာယုံရယ်မြင့်သိစိတ်ရယ်ဖတ်တာရယ်ဝေဒနာအင်္ဂါခုဖြစ်တယ်အဲ့ဒီငါးခုဟာအစလုတ်ထရုသ်အနေနဲ့ကြည့်လိုက်မယ်ဆိုရင်လူတွေကပြောကြတယ်ငါမြင်တယ်ငါမျက်စိနဲ့မြင်ခဲ့တာငါမြင်တယ်လို့ပြောကြတယ်အဲ့ဒီမှာလိုက်ကြည့်ငါဆိုတာဘာတူလဲဒီစက္ခုရယ် အစင်အာယုံရဲ့စကုဝိညာဉ်စေရဲ့ဖတ်တာရဲ့ဝေဒနာရဲ့ဒီငါးခုကိုငါလို့ခေါ်တာလားဒီငါးခုကသူ့ဟာနဲ့သူပဲတဘာဝတရားတသက်များတာဖြစ်တယ်သူတို့မပါပဲနဲ့ငါဆိုတာရောရှိလားသူတို့ငါးခုမဖြစ်ဘဲနဲ့မြင်နေဆိုတာရောဖြစ်လားမဖြစ်ဘူးနော်မျက်စိပြက်နေတဲ့ပုံကိုတရားမြင်နေဆိုတာဖြစ်တော့မလဲအဲ့တော့ငါဆိုတာငါမြင်တယ်လို့ပြောလို့ရအောင်ငါဆိုတာဘာတူလဲ ชาลุไม่อยากดีตบาวะเตยตะตะเนี่ยน่ะผิดเด้อลูกที่ลูกเมียนหมดเอ้อวิปัตตนาอเมียนเนี่ยปัดเสร็จล่ะรู้ရှင်เอ้อลูกเมียนหมดโลอัดเด้อลูกถ้ากูเลยไปบาลีบาเมสวะพะยาก็สักขุงสะปะเดสะรูปเปสะอุปิสสติสักขุวิญญาณะไตนันติงกะติผัดต่อผัดตะปิเสยเวรณะสวิติโลขอแก่ล่ะมั้ยทีมาเลย ဒီတရားငါးခုဖြစ်တဲ့ဆိုတာကိုရှင်းပြတာပဲဖြစ်အဲ့ဒီတရားငါးခုတည်းမှာငါဆိုတာသုံးဖို့တတ္တဝဆိုတာငါဟာဆိုတာငါဆိုတာနဲ့ငါဟာဆိုတာမပါတိအတွက်ကြောင့်ခဒုက္ခဒုက္ခဒုက္ခဒီမျက်စိကဒီအခုပြောတဲ့ယုတ်တရားနဲ့တရားတွေဟာဘေးရအန္တရာယ်အာလုံးနဲ့သက်ဆိုင်နေလို့ဆက်ဆုပ်ဖွဲ့ကောင်းနေ အဲ့ဒီမျက်စိရဲ့အစဉ်အာယုံရဲ့မြင်သိစိတ်ရဲ့ဖတ်တာရဲ့ဝေဒနာရဲ့ထီတရားတွေကငါလို့ထင်နေတယ်ငါဟာလို့ထင်နေတယ်ခြားကြည့်ငါလည်းမရှိဘူးငါလည်းမရှိဘူးသူတို့တဘာဝတရားများသာတက်တက်တာဖြစ်လို့ခဒုက္ခနော်ဖေးရအန္တရာယ်အားလုံးရဲ့တိယာဌာနဖြစ်လို့ထုဆက်ဆုပ်ဖွဲ့ရဖြစ်လို့ထု ကိုယ်ထင်တဲ့ငါငါဟာဆိုတာတခုမှမပါသေးတဲ့အတွက်ကြောင့်ခအဲ့ဒါကိုကြည့်ပြီးဒုက္ခလို့မြတ်စွာဘုရားဟောတာတရားတော်မှာကျင့်ကြံကြိုးကိုအထုတ်လို့ရှိရင်ဒီဒုက္ခဆိုတဲ့တရားတွေဟာသူ့အတုဖြစ်တာမဟုတ်ဘူးအကြောင်းတရားတွေကြောင့်ဖြစ်တာအကြောင်းတရားတွေဖယ်လိုက်တာနဲ့တပြိုင်နဲ့ဒီငါးခုကလောကပြတ်မလာတော့ဖယ်နေတယ်မှာဖြစ်နေတယ် ဒီအကြောင်းတရားငါးခုတခုချွေရင်တော့လည်းမဖြစ်တော့ဘူးအဲ့ဒီမဖြစ်တော့ဘယ်နဲ့အနုပါဒနိရောဓဖယ်တော့မှမပေါ်လာတဲ့ချုပ်ငြိမှုကိုဒုက္ခနိရောဓလို့ခေါ်တာအဲ့တော့ဒုက္ခဆိုတာလည်းတရားနဲ့မပတ်သက်ဘူးဒုက္ခနိရောဓဆိုတာလည်းတရားနဲ့မပတ်သက်ဘူးအကြောင်းတရားတွေ ချောင်ဖြစ်ပေါ်နေတဲ့ယုံနာတရားတွေကိုဒုက္ခလို့ခေါ်တယ်သူအကြောင်းတရားတွေချုပ်ငြိမ်းသွားသည့်အတွက်ကြောင့်ဒီဒုက္ခတွေချုပ်ငြိမ်းသွားတာကိုပဲဒုက္ခနိရောဓလို့ခေါ်တယ်အဲ့တော့ဒီထဲမှာသရဝါဆိုတာမပါဘူးဆိုတာကိုရပ်စွာပြကရှင်းနေဟောတာဒါလည်းညာတပရိညာဝိပဿနာရှုတော့ဒါဝိပဿနာရဲ့အစလေးပဲညာတပရိညာတိတိဝိတ္တုဋ္ဌိဖြစ်တာ ဒိဋ္ဌိဝိတ္တုဋ္ဌိဆိုတာပညာကိုပြောတာပဲဒိဋ္ဌိဆိုတာဒီနေရာမှာပညာကိုပြောတာဝိတ္တုဋ္ဌိဆိုတာလည်းပညာကိုပြောတာဒီနှစ်ခုကအရတူတယ်နော်အရတူတယ်ဒိဋ္ဌိဆိုတဲ့အမှန်မြင်တဲ့အမှန်မြင်တဲ့တတ္တဝါမရှိဘူးတဘာဝတရားတသက်မှာသာဖြစ်တယ်လို့မြင်တာကဒီနေရာမှာဒိဋ္ဌိ ပိဿဒိဋ္ဌိနဲ့မဆိုင်ဘူးဒီနေရာမှာဒိဋ္ဌိထတ္တနာအမြင်နာမရူပနာယထာဝထတ္တနာဒိဋ္ဌိဝိတ္တုဋ္ဌိနာမနန္ဒီယုတ်တွေကိုမြင်တာဒိဋ္ဌိအဲ့ဒီဒိဋ္ဌိဆိုတဲ့ဉာဏ်အမြင်သည်မာယွင်းနဲ့အမြင်တစ်ခုကိုစင်ကြယ်စေသောကြောင့်ဝိတ္တုဋ္ဌိသရဝါဆိုတဲ့အတွေ့အထင်ကြီးကိုတန့်ရှင်းပြလိုက်သောကြောင့်ဝိတ္တုဋ္ဌိဒီနှစ်ခုပေါင်းလိုက်တာ ဒိဋ္ဌိဒီပင်နဲ့ဝိတ္တုဋ္ဌိဒီအမြင်သည်
အမြင်ကိုတန့်ရှင်းစေတယ်နော်သို့တော့အင်္ဂလိပ်လိုပြန်ညတဲ့အခါမှာ purification ဆို view လို့ပြန်ညတယ်ဒါကတော့စာပေကျမ်းကဖွင့်တဲ့အတိုင်းမဟုတ်ဘူးစာပေကျမ်းကဖွင့်တဲ့အတိုင်းမဟုတ်ဘူးစာပေကျမ်းကနဲ့ဖွင့်တဲ့အတိုင်းက knowledge that purify နဲ့ view မှာစာပေကျမ်းကနဲ့ kait မယ်နော် the knowledge that purify နဲ့ view ဒီ knowledge ဆိုတဲ့ဒိဋ္ဌိသည်အမြင်ကိုတန့်စင်ပေးတတ်သောကြောင့်ဝိတုဒ္ဓိအဲ့ဒါမှအဖွင့်နဲ့ kait တယ်ဒိဗ္ဗဖွင့်ဆိုတာအဲ့တိုင်းဖွင့်ဆိုတာဒိဋ္ဌိသည်ပင်နဲ့ဝိတုဒ္ဓိအဲ့ဒီနှစ်ခုပေါင်းစပ်ပြီးတော့အသိဉာဏ်ကိုခေါ်တာထူးခြားတဲ့ပညာကိုခေါ်တာအဲ့တော့ဘုရားဘာသာဖြစ်ရင်ဒီပထမဆုံးပညာဒိဋ္ဌိဝိတုဒ္ဓိပဲအဲ့ဒီဒိဋ္ဌိဝိတုဒ္ဓိရဖို့調査ကြရတာပဲဖြစ်အဲ့ဒီအစဉ်ရောက်ဖို့ရကောမနေ့調査ဘာဖြစ်လို့မနေ့調査ရတော့တသန္တရာလုံးတရဝါဆိုတဲ့အတွေ့အတွေ့ထားတာတရဝါရှိတယ်ဆိုတဲ့အတွေ့ကိုပယ်ဖြတ်ပြီးတော့တရဝါမရှိဘူးဒီယုံနဲ့နာနှစ်ခုဒီဒုက္ခသက်သက်သာဖြစ်နေတယ်ဆိုတဲ့အသိဉာဏ်ရဖို့ရကမနေ့調査ရမယ့်ကိစ္စတစ်ခုဖြစ်တယ်ပေါ့မဖြစ်နိုင်တာတော့မဟုတ်ဘူးဖြစ်နိုင်တယ်အဲ့တော့ပထမတော့သင်ရမှာပေါ့မြင်နေဆိုတဲ့ကိစ္စမှာဒီသဘာဝတရားငါ့ကိုဖြစ်ချင်မယ်ဆိုတာကိုသင်ရမယ်သင်ပြီးတော့အချိန်ချင်းထပ်ထပ်ရှုမှရထို့တူပဲကြားတယ်ဆိုတဲ့အချိန်မှာလည်းဘာ၄ဖြစ်တာလဲစဉ်းစားနာကောင်းတယ်အတန်းလာထီတယ်ကြာတိစိတ်ပေါ်တယ်ဖတ်တာဖြစ်တယ်ဝေနာဖြစ်တယ်ဒါဟာကြားတယ်ဆိုတာဖြစ်သွားတယ်နာမကောင်းမှုဆိုရင်ကြားတယ်ဆိုတာဖြစ်မလာဘူးလေဒီကအကြောင်းတစ်ခုအကြောင်းတရားနဲ့အကျိုးတရားတွေပဲပြောတာအနံ့ရတဲ့ဆိုတဲ့အခါမှာလည်းထို့တူပဲနှာခေါင်းရဲ့အနံ့ရဲ့အနံ့သိတဲ့စိတ်ရဲ့နော်ဖတ်တာရဲ့ဝေဒနာရဲ့ဒီငါးခုပဲဖြစ်တာအယတာကြတော့ထို့တူပဲလျှာရဲ့အယတာရဲ့နှစ်ခုစုံတဲ့အခါမှာအယတာသိစိတ်ဖြစ်တယ်ပြီးတဲ့အခါဖတ်တာဖြစ်တဲ့ဝေဒနာဖြစ်တယ်ဒီတရားငါးခုပဲအထီးသည့်ကြတော့ခုနပြောတဲ့အတိုင်းကာယပတ္တာရဖုတ္တဗာဖုတ္တဗာဆိုတဲ့နေရာမှာခုနဝါယောဖုတ္တဗာကိုသာပြောခဲ့တာတေဇောဖုတ္တဗာရှိတယ်။နော်ပထဝီဖုတ္တဗာရှိတယ်။ဖုတ္တဗာယုံဆိုတာပထဝီတေဇောဝါယောအာဘောမပါဘူးတကြည်နေပါလေ။ဘာဖြစ်လို့လဲဆိုရင်စုဝစုလှုပ်ရှားတာလေးကိုအာယုပြည့်ရင်တော့ဝါယောအသက်ရှူသွင်းလိုက်တဲ့အခါပူတယ်၊နှွေးတယ်၊အေးတယ်ဆိုတာအာယုံပြည့်ရင်တေဇောရှူသွင်းတဲ့လေလေးရဲ့နူးညံ့မှုကိုအာယုံပြည့်ရင်ပထဝီတော့အဲ့လိုကွဲသွားသေးတယ်နော်အဲ့ဒါကာပတာရနဲ့စိတ်ကူးချမ်းသိတဲ့အခါမှာလည်းထို့တူပဲပဝင်းနဲ့အဝိဇ္ဇံဆိုတဲ့မနပဝင်းနဲ့အဝိဇ္ဇံဆိုတဲ့မနမှာဓမ္မဆိုတဲ့အာယုံကြံတွေးတဲ့အာယုန်ဤလာပြီးတော့ပေါင်းစုံတဲ့အခါမှာမနောဝိညာဉ်စိတ်ဖြစ်တယ်ပြီးတော့ဖတ်သဖြစ်တဲ့ဝေဒနာဖြစ်တယ်အဲဒီမှာလည်းဤသဘာဝတရား6ခုဖြစ်တာပဲအလိုပေါင်းလိုက်တော့သဘာဝတရားဟာဓာရ6ပါအာယုန်6ပါဝိညာဉ်6ပါဖတ်သ6ဖြာဝေဒနာ6ဖြာအလို50 30နော်တစ်ခုတစ်ခုမှာ5ခု5ခုအဲ့ဘာတဏှာထထလိုက်တဲ့အခါ66 36ဖြစ်တာဆတ်ဆက်ကတော့မှတဏှာပါထဲဟောထားတာဒါဝိရဏပစ္စယတဏှာနဲ့ပုထုဇဉ်ဤအဖြစ်များတာကိုထဲပြီးတော့ရှုပတ်ကိုဟောတာတမာအဖြစ်ရှုမှတ်နိုင်မယ်ဆိုလို့ရှိရင်တော့ဟောဒီ၅ခုရှုဒါဝိပဿနာရှုရင်ဒီသဘာဝတရားတွေကိုကိုညာနဲ့မှရှင်းရှင်းကြီးသိမြင်မှုအဲ့ဒီသဘာဝတရားတွေဟာဒုက္ခတာဖြစ်တယ်အကြောင်းတရားရှိနေတဲ့မြတ်ဒုက္ခတွေပဲဖြစ်မယ်။အဲ့ထဲကအကြောင်းတရားတွေခြုံငိမ့်သွားလိုက်တာနဲ့တပြိုင်နဲ့ဒုက္ခနေရောတာဆိုတွေ့ပဲ။ပရိစ္ဆေသုပ္ပတ်နဲ့ပြောမယ်ဆိုလို့ရှိရင်အနုလောမပရိစ္ဆေသုပ္ပတ်သည်ဒုက္ခကိုပြောတာ။ပတိလောမပရိစ္ဆေသုပ္ပတ်သည်ဒုက္ခနေရောတာကိုပြောတာ။ဘယ်လိုချုပ်တုံဆိုတာမသိတာကစပြီးမသိမှုချုပ်သွားလို့ရှိရင်ကျုပ်ဘာအထုံမှု
Kandiyari chode, Joba Atamu Kandiyari chode, Winyin chode, Winyin chode, Nayo chode se. Eri, Taman chode, Chonyu Byoramu, Adita, Viraka, Nirota. Tegego, Jinsin, Taku, Chinlu, Susha, Temyende, Adinyane, Tidwalu, Loma Chonyin Dore, Menepedu Chonyin Dore, Chonyin Mumu Pilushi, Doka Nirota, Nibam. Rajamu, yes, of ya hore de yaha, tokane, toka nirora, titiku, the hora. Tago ve, a nurada, don't do. Aku, a lagadu, ma, don't do, ma, yes, of ya. Pobi saha, edarahisa, token siwa, binya bimi, tokadasa, niroda. She do, she a king, a yo, a ku yo, aha. Tokane, toka nirora, tinamu with a horror up your day. Tarawa, she did doing a bedongama mahobu. Tia Simeon diama, aloa, tokane, toka nirora, the horre, so that tebeha, a cubiore, tebe, pichao. They are chicken, duro de breda, bono. Yaburae, so what de aroha. Can be rat, toda, ne nere. Adinya neva mien nailo mien bukete. Eri, todole, pisadam, panita, wiraniya, pinya silushi, pinya sile bugurido, tinaine, deyapsi di dwejong, lansen and die, mimido gura di the baba diare utisi naleo, a change in tanta lila sunset, patama, tidiari siles ratin yamapsede. Then you be like a home hog, Lila Susan be a genuine tata, shall we? Don't that yam of shade, Eri Jama, Mimiru Adinyan, and Sumpian name of Shilu. Yes, of ya, so mare, so magu, Madana, you be a genuine tata, singing, don't that be? We better than Yan in it, Sumpian name, ya, Pazi, go the re. She's a chap. Shimpea. Pia do we do do thee? Tama adinya. Shashima darling. Levan chanago. Yamop you name bado jow. Tama adinya. Yashizia. She danja laye. Tama the be. Sin Jimba, Pulu Jayui, Abadadana, Tamadana, Dea Ludogo, Pelu Jabago, Dea Dom Yago, Yodi Limia Swa, Mamma Dada, Ion Talie, Naja Jabago. Diyaro miyako, Tadaba wotu, Suzu ropshin, Puzoja bago yi, Yenye yaku, Ato piro jayado, Ikamu di, Nevan chanda yi, Ejaan taupan, Pshiba zedri, Ikamu yi, Pova gago, a me a pa, a four pa, swim you in ya dido a kudu a mia, wing a bago e, tada naro sauna, loga sauna do a kudu a mia, wing a bago e, don't let a bow, chinny go no. Those of Yaza, Tadwado di Kudu Amya, Kozi Yaja, Goni Pivi, Kosei Nepsia, Chanaja di Pija Vazi Gondari.